ဆောင်းနေစင်းတွေမှာရေးဆွဲလိရှိတယ်တရုတ်ဖော်ပကြီးပညာပြောက်ွယ်လူမတက်ဖြစ်နေသလိုတရုတ်ဖော်ပကြီးရေးဆွဲသူတွေလည်းရှားပါးလာနေပြီလို့ပကြီးဆရာဝတ်တုံးနဲ့ခေပြိုင်ပကြီးတင်ထုံးကမေလာဆယ်ရက်နေ့မှာပြောဆိုလိုက်ပါတယ်တချိန်လုံးကဆောင်းနေစင်းလောကမှာတရုတ်ဖော်ပကြီးတွေကိုတုံးခဲ့ပေမဲ့ဂရက်ဖစ်ရုပ်ပုံတွေကိုအခုတော့စားထိုးတုံးဆွဲလာနေကြတယ်လို့ပကြီးဝတ်တုံးကွယ်လွန်ခ
သားစုကယေရှုတုံ့ပြန်တဲ့ပွဲလို့ပြောတယ်။ဟာတစ်ဖက်ကအကြီးယေရှုဘက်ကနေပြန်ပြီးတော့စဉ်းစားတယ်။ဘကြီးဘုသောကဒီလိုရေးသွားပါလား။ဒီလိုရက်တင်သွားပါလား။ဒီလိုမျိုးဘုံတိတ်ကတူထူထောင်သွားပါလားလို့နောက်လူတွေအတူယူခဲ့ရင်အင်မတန်အများရောက်မယ်ပွဲ။ဘို့လို့ဘကြီးရေးတဲ့လူတွေဘက်ကဘတော်ကဒီလိုမျိုးရေးသွားပါလားလို့အားကြခြင်းစိတ်ပေါ်ပြီးနောက်ကြိုးစားလူတွေပေါ်လာရင်ဘို့လို့မြတ်ပြီးလို့ဆက်မတရားများနဲ့ရှင်သန်ခြင်းလို့ခေါင်းစဉ်ပေးထားတဲ့ပကြီးပြပွဲကိုမေလ9ရက်နေ့ကနေ14ရက်နေ့အထိမြန်မာနိုင်ငံပကြီးပပုအစည်းအရုံးမှာပြသနေပြီးပကြီးဝတုံရဲ့တေယုတ်ဖို့ပကြီး84ကားနဲ့ရန်ကုန်ဘဆွေဥပရင်လေးစတဲ့ဆရာကြီးတွေရဲ့ပကြီး6ကားကိုလည်းပြသထားပါတယ်။ပကြီးဝတုံဟာတေယုတ်ဖို့ပကြီးရေးဆွဲရမှာထင်ရှားသူဖြစ်ပြီးဒင်္ဂါဒီပချစ်သူရုပ်ပြပကြီးနဲ့လည်းထင်ရှားခဲ့သူဖြစ်ပါတယ်။ပကြီးဝတုံဟာ2008ခုနှစ်မှာအဆုတ်ယောဂာနဲ့ကွယ်လွန်ခဲ့ပါတယ်။အလူစီချင်းလောကမှာကွက်လက်အနေနဲ့ဖြစ်လာတာအခုဒီဆရာဝတုံလို့ဆရာမောင်မောင်တိုက်တို့ဒီလိုကွယ်လွန်တဲ့ဆရာနေမောင်မြင့်လို့ကွယ်လွန်တဲ့အခါမှာဆရာဦးစံတို့တို့ပေါ့နော်။ကွယ်လွန်ကမှာဒါတွေအစားထိုးမဲ့ကွက်လက်အခုဒီမရှိဘူး။တက်လာတဲ့ဒီ artist တွေကလည်းဒီလို realization တကယ်တရုပ်ပေါ်အလူစီချင်းလူအပ်တဲ့နေရာမှာကွက်လက်ဖြည့်နိုင်တဲ့ artist မပေါ်လာသေးဘူးပေါ့နော်။ realization ဝတ္ထုကို realization နဲ့တရုပ်ပေါ်လာပို့ပြီးတော့လိုက်ပတ်ဆုံးဖြစ်မှာပေါ့နော်ဆိုတော့အဲ့လို artist မျိုးတွေထပ်ပြီးတော့ပေါ်ပေါက်လာဖို့လက်ရှိလို့တဲ့တာနေတဲ့လောကမှာလုံးနေတယ်ဆိုတော့ဒီဆရာတွေကွယ်လွန်သွားတဲ့အတွက်လည်းဒီကွက်လက်ကြီးကအင်တာမကြီးတဲ့ကွက်လက်ကြီးတန်တော်တော်တင်မှာအစားထိုးလို့မရနိုင်တဲ့ကွက်လက်ကြီးလို့